အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်း2ရဲ့ lesson 4ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်2ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်2မှာပုဒ်စာခွဲ10ပုဒ်ရှိပါတယ်ဆရာယနေ့ lesson မှာ9ပုဒ်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကကြီး8 power 2/3လို့ပေးထားပါတယ်8ကိုဆရာတို့ကထပ်ကိန်းပုံစံပြောင်းလဲပါမယ်ထို့သို့ထပ်ကိန်းပုံစံပြောင်းလဲတဲ့အခါမှာထညွန်းဤပိုင်းကြီးကိုကြည့်ပါမယ်ထညွန်းဤပိုင်းကြီးဒီထွေးဖြစ်ပါတယ်ထို့ကြောင့်ဆရာတို့က3တက်ဂိမ်းအနေနဲ့ပြောင်းလဲပေးမှာပဲဖြစ်ပါတယ်အဲ့ဒီဆရာတို့ကထူးကျူးနဲ့ညီမျှပါတယ်အဲ့ရဲ့နေရာမှာဆရာတို့ထူးကျူးအစားသွင်းပါတယ် the whole power 2/3က 2/3ပါထညွန်းပေါ်ထညွန်းတင်ရင်ထညွန်းချင်းချင်းမြောက်ပါတယ်3နဲ့ 2/3နဲ့မြောက်တဲ့အခါမှာ3နဲ့3နဲ့ကျေသွားပါတယ်ကြံရှိတာဒီ2 square ပါရရှိလာတော့တန်ဖိုးဒီ4ပဲဖြစ်ပါတယ်နံပါတ်ခါခွေ25 power 3/2လို့ပေးထားပါတယ်25ဒီ5 square နဲ့ညီမျှပါတယ် the whole power 3/2ပါ2နဲ့2နဲ့ကျေသွားပါမယ်5ကျူကြံပါမယ်ရရှိလာတော့တန်ဖိုးဒီ125ပဲဖြစ်ပါတယ်64 the whole power -3/2လို့ပေးထားပါတယ်64ဒီ8 square နဲ့ညီမျှပါတယ်-3/2က 3/2ပါ2နဲ့2နဲ့ကျေသွားပါမယ်ကြံရှိသောတန်ဖိုးဒီ8 power -3ပဲဖြစ်ပါတယ်ထညွန်းနှုတ်ပါရင်ပြောင်းပြန်လန်ပါမယ်ပြောင်းပြန်လန်လို့ရရှိလာသောတန်ဖိုးဒီ1/8ကျူပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးဒီ1/512ပဲဖြစ်ပါတယ်နံပါတ်ကကြီး81 power 1/4လို့ပေးထားပါတယ်81ဒီ3 power 4နဲ့လည်းညီမျှပါတယ်9 square နဲ့လည်းညီမျှပါတယ်ထညွန်းဤပိုင်းကြီးဒီ4ဖြစ်သည့်အတွက်ဆရာတို့4တက်ဂိမ်းနဲ့စဉ်းစားပါမယ်ထို့ကြောင့်81ဤနေရာမှာ3 power 4အစားသွင်းပါတယ် the whole power 1/4ပါထညွန်းပေါ်ထညွန်းတင်ထညွန်းချင်းချင်းမြောက်ပါတယ်44ကျေသွားပါတယ်ရရှိလာသောတန်ဖိုးဒီ3ပဲဖြစ်ပါတယ်နံပါတ်5 60 power 3/2လို့ပေးထားပါတယ်16ဒီ2 power 4နဲ့ညီမျှသလို4 square နဲ့လည်းညီမျှပါတယ်ထညွန်းဤပိုင်းကြီးဒီ2ဖြစ်သည့်အတွက်နှစ်ထပ်ကိန်းနဲ့စဉ်းစားပါမယ်16ရဲ့နေရာမှာ4 square စားသွင်းပါတယ် the whole power 3/2ပဲဖြစ်ပါတယ်2ကျေသွားပါမယ်4ကျူပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးဒီ64ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ